အားလုံးပဲမင်္ဂလာပါဒီနေ့မှဆိုရင်တော့ကျွန်တော် mobile လေးကိုဆော့ပြတောင်းလိုက်ဖြစ်ပါတယ် Mustang ဆော့မှာပါကလောက်ကင်ရပါတယ်အားရင်းမှာဆိုရင် Leslie ကျွန်တော်အသေးအနိုင်ကျင့်လာဆို line လေးတိတ်မကောင်းတဲ့အချိန်မှာ Leslie ကျွန်တော်အသေးအနိုင်ကျင့်တယ်အဲ့ဒီထဲမှာမှ ESP ရဲ့ဂလူးရပါရောက်ချလာတယ်ကျွန်တော်ပူရှော့လေကင်းကြောင့်မင်းတို့ကောင်နဲ့တွေ့နေအဲ့နားမှာလည်း line လောက်သွားတယ်ပါဆိုကျွန်တော်ရှော့ရဘုမဆွေးလို့ရှော့ရလေးကပြေးသွားဒီလိုတင်နေတယ်အယုံလက်စလေးညင်းနဲ့တက်လေးချက်ကြည့်တယ်ကောက်ဆွေးချက်တက်တာနဲ့ကြောက်သွားဘယ်လိုကျူးဝင်ချဲတာနဲ့ဆွေးရနာပြက်သွားမကလူးပါလိုက်ပြည့်ပြီးနာနာပတ်စစ်ပြောက်သွားနာနာပါလိုက်ပြည့်ပေးလိုက်FR ဘာဖီးကြီးလာပြီးပတ်စစ်ချက်ကြည့် FR လိုက်ပြည့်ပေးလိုက်အမှန်ကြီးရဲ့ဘယ်လိုကျူးချဲနာနာရုံနဲ့ပြောက်သွားဆိုတော့ကြီးမရလိုက်နာနာလိုက်ပြည့်တယ်ဒါမဲ့တားရီကိုပြတ်သွားမှနာနာလည်းပြတ်ချင်လည်းပြတ်သွားမှာနာနာရုံအလှလေးရှောင်ပေးနေနာနာတကွက်ပြန်တက်ပြပါလက်စလေးလည်းဘလောက်မှမပြစ်လိုက်ရစားတာဝါချူလို့တရုံးလေးဒီဝင်တတ်မယ်ဆိုပြီးတော့ FR ဘယ်နဲ့ကျွေးချဲလိုက်ရတယ် FR ပြောက်သွားအမှကျွန်တော်မြန်မာလိုပဲရက်ပြီးပြစ်ပေးလိုက်ရတယ်စိတ်ပန်းလာပြောက်သွားပြီးတော့ဂလူးကထပ်ပြောက်သွားကျွန်တော်တန်းနဲ့ဂလူးတော့မခံစားနိုင်ဘူးနာနာအေးစတရုံးလေးဝင်ပြစ်မယ်ဟာဝဲရမြန်လိုက်ရပြီးတော့ victory အားလုံးအဆုံးကြည့်ရတဲ့ကျေးဇူးတင်ပါတယ်